23ရက်မြောက်အာဆီယံလူမှုရေးရှင်ကျေးမှုအတိုက်အဝန်းကောင်စီဝန်ကြီးအဆင့်အစည်းအဝေးကိုဒီကနေ့မွန်းလွယ်တနိုင်ခွဲမှာဗီဒီယိုကွန်ဖရင့်ဆင်းဆက်နွယ်နဲ့ကျင်းပပါရယ်အစည်းအဝေးသို့သံတမန်ရေးနဲ့ရှင်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသူတော်ဦးအောင်ကိုပါဝင်တက်ရောက်ပြီးအာဆီယံဥက္ကဋ္ဌအဖြစ်တာဝန်ယူဆောင်ရွက်တဲ့ဗီယက်နမ်နိုင်ငံရဲ့ပေါင်းစည်းညီညွတ်မှုနဲ့တုံ့ပြန်နိုင်မှုဟူတဲ့ဆောင်ပုံးနဲ့အညီ2020ပြည့်နှစ်အတွက်အာဆီယံလူမှုရေးရှင်ကျေးမှုအတိုက်အဝန်းမှန်တိုင်ရဲ့ဦးစားပေးကဏ္ဍများအာဆီယံလူမှုရေးရှင်ကျေးမှုအတိုက်အဝန်းမှန်တိုင်ရှိဆက်ဆက်ဝန်ကြီးဌာနများကလက်တလောဆောင်ရွက်နေတဲ့လုပ်ငန်းအစီအစဉ်များတီမော်လက်စတေနိုင်ငံရဲ့အာဆီယံအဖွဲ့ဝင်နိုင်ငံဖြစ်ရှောက်ထားမှုနဲ့ဆက်လက်ပြီးအာဆီယံကမေးမြန်းထားတဲ့မေးခွန်းလွှာများအပေါ်သက်ဆိုင်ရာနိုင်ငံရဲ့ပြန်လည်ဖြေကြားချက်များမြန်မာနိုင်ငံမှာအာဆီယံလူမှုရေးရှင်ကျေးမှုအတိုက်အဝန်းမှန်တိုင်အတွက်တွဲဖက်ရရှိတူအားဆေးလွတ်ထားပြီးဖြစ်ပါကြောင်းနဲ့အခြားအာဆီယံဖွဲ့ဝင်နိုင်ငံများကလည်းတွဲဖက်ရရှိဆေးလွတ်နိုင်ရေးဆွေးနွေးခဲ့ကြပါတယ်။ဆိုပါစီဝေးမတိုင်မီကြိုတင်ညှိနှိုင်းစီဝေးဖြစ်တဲ့28ကြိမ်မြောက်အာဆီယံလူမှုရေးရှင်ကျေးမှုအတိုက်အဝန်းဆိုင်ရာအဆင့်မြင့်ရရှိကြီးများစီဝေးကိုဇွန်လ22ရက်မနက်9:00ခွဲမှာဗီဒီယိုကွန်ဖရင့်ဆင်းဆက်နွယ်နဲ့ကျင်းပခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။